မင်္ဂလာပါခင်ဗျာပရလောကဝိတုဇလံ၄ကိုတင်ဆက်ပေးရမချေကြာရလို့လာပါပြီဒီညာတင်ဆက်ပေးမယ့်ဇလံ၄ကတော့စာရေးသူစာမဏေရဲ့မော်ဝင်ဘလူးဆိုတဲ့ဇလံ၄ကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်အရာအလုံးကမှောင်မဲနေပြီးတော့မောင်ပြပြလင်းရောက်လာရှိနေပြီမျက်စိတစုံမြင်နေရတဲ့မြရိုင်းတော်ကြီးကလည်းအနက်ရောင်လွင်မြည်ကြီးတစ်ခုသာမြင်နေရပါတယ်အရက်လေးမျက်နှာစလုံးမြရိုင်းလွင်မြည်ကြီးကမြင်နေရတာကြောင့်မြည်သည့်အရက်ကိုတွားရမှန်းမသိခြေဥတရတွားနေမိတယ်အဲဒီအချိန်မှာပဲတဟီးနဲ့နောက်ဘက်ကနေရုတ်တရက်ထွက်ပေါ်လာတဲ့ညီတွားတန်တို့လိုရေတန်တို့လိုအတန်ကြီးကြောင့်ဘိုစီတယောက်ဖြင်းချင်းစွာနဲ့လှည့်ကြည့်လိုက်မိတယ်အရက်ဆိုင်ပေကျော်ကမြင့်ပြီးတော့မိကြီးခဲလိုနေရင်းနေတဲ့မျက်လုံးစုံကိုအမောင်ထဲမှာအတိုင်းသားမြင်နေရတယ်။ပါဇက်တွင်းကနေငေါထွက်နေတဲ့အဆွဲနှချောင်းကိုလည်းဘိုးတော်ကမြင်နေရတယ်။သူ့ရဲ့လက်တွေမှာအီယာမတင်းပုတ်ကြီးတစ်ခုကိုကင်ဆောင်ထားပြီးတော့ကြောက်မက်ဖွယ်မျက်ဦးစုံကရိုစီကိုစားကြည့်နေတယ်။ရိုစီတယောက်အဲ့ဒီတရဝကြီးကိုအသေးတွေကနေအေးကနေဖြစ်သွားတဲ့အထိကြောက်ရွံ့သွားမိတယ်။ဒါကြောင့်ရုတ်တရက်မင်းသက်စွာနဲ့ကြည့်နေမိပါလေ ခြေလောင်လာတဲ့ကြောင်မက်ဖွယ်ရေတံအော်ကြီးကြောင့်ရူစီတယောက်အားငယ်ထိတ်လန့်မှုကိုအတားမိတဲ့ခံစားလိုက်ရတယ်အဲ့ဒီတရဝကြီးနဲ့ဝေးရကိုအမြန်ပဲလှည့်ပြေးခဲ့ပါတယ်အမြန်ဆုံးပြေးလာခဲ့တာကြောင့်ဟာတိုက်ရေမောနေတဲ့တရဝကြီးရဲ့ရေတံကြီးကတဖြည်းဖြည်းဝေးပြီးကြံခဲ့တယ်မြင်းလျာမြိုင်းတော်ကြီးတွေသာဖြစ်နေတာကြောင့်လမ်းရှာမရဖြစ်နေတော့သူမကိုယ်တိုင်ဒီနေရာကိုဘယ်လိုရောက်ခဲ့မှန်းစင်သာလိုမရဖြစ်နေတာလမ်းရှာနေတော့မှပဲစောစောကရေတံအော်ကြီးကိုအနောက်ဘက်ကနေနေကက်စွာနဲ့ထက်ချလိုက်ရပြန်နေရိုစီတယောက်ဆက်ကနေတုံခါသွားတယ်ထိတ်လန့်သွားပြီးတော့နောက်ဘက်ကိုလှည့်ကြည့်မိတယ်လူသားတရံခန္ဓာကိုနဲ့ကြောက်မဖွယ်ရအေယာမတရဝါကြီးကိုဒုတိယအချိန်အနီးကပ်မြင်လိုက်ရပြန်နေနေကက်လုံးလာကြောင်းရိုစီတယောက်ထိတ်လန့်ကြနဲ့နောက်ဆုတ်လိုက်မိတယ်အဲ့ခါမှာတော့ခြေချော်ပြီးတော့လဲကျသွားပါလေ။ထိုင်ရဲ့လဲကျသွားတဲ့ရိုစီကိုတရဝကြီးကမေးကြည့်ခဲ့လို့နီးရဲနေတဲ့မျက်လုံးစုံနဲ့စူးစိုက်ကြည့်နေကနေလက်အတွင်းကတင်းပုတ်ကြီးနဲ့ရိုစီကိုရိုက်ပုတ်ရန်မြှောက်ပြီးရည်ရွယ်လိုက်တယ်။အားဆိုရဲအော်တန်နဲ့တူရိုစီအိပ်ပေါ်နေရကနေထိတ်လန့်နေချနိုးထလာတယ်။သူမအော်တန်ကြောင့်သူမနီးမှအိပ်ပေါ်နေတဲ့ဝေလင်းလည်းလန်နိုးသွားပါလေ။ဟင်ရိုစီဘာဖြစ်တာလဲ။လန့်လိုက်တာဟာရိုစီကသူမရဲ့နှဘူးမှာခိုးတွဲနေတဲ့ချွေးစီးတွေကိုလက်ဖမိုးနဲ့တုတ်လိုက်ရင်းနဲ့အိမ်မက်ဆိုးမက်လို့အိမ်မက်ထဲမှာမကောင်းဆိုးဝါးကြီးတစ်ကောင်ကရိုစီကိုလိုက်တက်နေတာအိမ်မက်ဆိုပေမဲ့အရန်ရှင်းလင်းပြက်သားလုံးနဲ့ကြောက်စရာအရန်ကောင်းနေအခုထိကြောက်နေတော့မယ်ဝေလင်းကတော့ရိုစီရဲ့အိမ်မက်ကိုစိတ်ဝင်စားဟန်မရှိပဲနဲ့ဂရင်ဘေးမှာရှိတဲ့ဇပွဲဘော်ကရေတံမိုးကိုယူပြီးတော့ရေကော်ထဲငှက်ပြီးရိုစီကိုကမ်းပစ်လိုက်နေတယ်သွေးလေးခြောက်ချလို့မတ်တာပါရိုစီစိတ်ဆွဲလန်းရင်လည်းမတ်တတယ်အဲ့ဒါကြောင့်ပြောတာတဲရဲကတွေမကြည့်ပါနဲ့လို့ဝေလင်းကကိုယ်အထက်ပိုင်းပလာနဲ့ပြေရောနေတဲ့ပိတ်ဖြူစာတစ်ပတ်ကိုခါမှကြောက်အောင်ပြန်ဝင်လိုက်တယ်ရိုစီကလည်းမိမွေးတိုင်းဖာမွေးတိုင်းတိုင်းသားရှိနေတဲ့သူမရဲ့ခန္ဓာကိုယ်ကိုဆောင်လွှားပြီးသားအိပ်ပျော်နေခဲ့ခြင်းဖြစ်ပါတယ်ရိုစီလည်းတပတ်ဆောင်ဖြူကိုရင်ရှားပြီးတော့အမြန်ဝင်လိုက်တယ်သူမလည်းစောစောကအိမ်မက်ကိုမေးရောသွားပြီးတော့ဝေလင်းကိုရမန်းငွေမကင်းနဲ့အပြုံးနဲ့လှည့်ကြည့်ပြီးတော့ပြုံးပြလိုက်ပါလေဝေလင်းကလည်းသူ့မကိုရွှန်ရွှန်ဆဆပြန်ပြီးကြည့်လာပြီးတဲ့နောက်ရိုစီကိုအနောက်ဘက်ကနေတိုင်းပြီးတော့ပွေဖက်လိုက်တယ်အဲ့နောက်သူ့မရဲ့လေတိုင်ကိုမုတ်သိပ်စွာနမ်းရှက်လိုက်ပါလေရိုစီတယောက်တဖြည်းဖြည်းပြုံးလာပြီးတော့မျက်လှော်တွေမှေးစင်လာတယ်သူ့မရဲ့ညူတူတူရေတံခတ်တူတူကလည်းတဖြည်းဖြည်းနဲ့တိုးညင်းပြီးတော့ပျောက်ကွယ်သွားပါလေမင်းနဲ့ပိုင်ကြမှာပဲတပတ်ဆောင်ဖြူဆောင်နှစ်ခုကဂရင်းအော့ဖ်ကိုဖျင်းချင်းစော်နဲ့ပြုတ်ကျသွားတယ်ဟိုတယ်ခန်းကပြန်လဲတိတ်ဆိတ်သွားပြန်ပြီးတော့တိုင်ကန်နာကြီးကစက္ကန့်တန်လှုပ်ရှားတန်ကိုသာအတန်းသာကြားနေရတယ်အဝိတ်တွေကိုပြန်ဝတ်ပြီးတာနဲ့ဝေလင်းကရေတံမှုကိုမောတော့တယ်ရိုစီလည်းသူ့မရဲ့အဝိတ်စားတွေကိုပြန်လဲဝတ်ဆင်ပြီးတော့ဖနက်ကိုဝတ်တယ်ဝေလင်းကရိုစီကိုနောက်ဖက်ကနေတိုင်းဖလာရင်နဲ့အတူတူနေကြမီရိုစီ
ူစီကသူ့မကိုတိုင်းဖက်တာတဲ့ဝေးလင်းရဲ့လက်နှစ်ဖက်ကိုပြန်ပြီးတော့စုတ်ကင်လိုက်ရင်းကနေစိတ်ချပါတိတ်မကြခင်သူလဲကိစ္စဖြစ်တော့မှာသူ့ကိုလက်ထပ်ခဲ့တာကလည်းသူ့ရဲ့စီစဉ်တွေကိုသိရကြခဲ့ပြီလို့ပါဘာပဲဖြစ်ဖြစ်ဒီကိစ္စကိုအရင်တော့လောလို့မဖြစ်ဘူးသူ့နဲ့တဲ့အရာတွေနေလို့အိတ်နေရပြီမဲ့တစ်နှစ်သာပြေတော့မယ်အခုထိချစ်လို့ကိုမရဘူးအစကတည်းကရိုးစီတကယ်ချစ်တာဟော်ရီကကိုကိုပါပဲဟာဟာဒီလိုအပြောလေးတွေကြောင့်ရိုးစီကိုကြွနေရတာဝေလင်းကရိုးစီရဲ့ပခုံးကိုဆုပ်ကမ်းပြီးတော့သူ့မနှကန်ကိုနန်းရံခေါင်းကိုညှို့လိုက်တော့မယ်ရိုးစီကခေါင်းကိုခိုင်းရင်လိုက်နေတော့ဘီကိုကိုရမဆုံးနဲ့တော့လေပြန်ကြရအောင်နော်လေးနိုင်ထိုးနေပြီဟိုငနေရုံကပြန်မလာခင်အိမ်ကိုကြိုရောက်နေမှာဖြစ်ပါဖောက်ပြန်ခြင်းတွေနဲ့စနေတကျတိဆောက်နေပြီရမတ်ကိုဦးစားပေးနေတဲ့လူကျင်ဝင်အပြင်ဘက်ကလူနှစ်ယောက်လွဲမားစွာနဲ့စိတ်ကိုအလိုလိုက်နေကြတယ်။ဟိုတယ်အခန်းထဲကတိုင်ကက်နိုင်ကြီးကတော့ပုံမှန်တိုင်းမဲ့စက္ကန့်တန်ကိုဆက်လက်လဲပတ်နေတော့မယ်။ရိုစီတယောက်အိမ်ပြန်ရောက်နေပြီ။ရေမိုးချိုးပြီးချိန်မှာမင်းခန့်ပြန်ရောက်လာတယ်။အိမ်ခန်းထဲမှာတီဝီကြည့်နေတဲ့ရိုစီကိုမင်းခန့်တယောက်ပြုံးပြလာရင်နဲ့ရိုစီထမင်းစားပြီးပြီလား။မောင်နောက်ကျသွားလို့ sorry နော်။ပြန်ကနေမှနိုင်ငံသားကဧည့်သည်တွေရောက်လာလို့စကားပြောနေရတာအကယ်ဒမီရနိုင်တဲ့လွမ်းစွနေတဲ့မျက်နှာပြင်နဲ့ရိုစီမင်းခင်ရဲ့လက်ဆွဲအိမ်ငယ်ကိုပြေးပြီးယူလိုက်ရင်နဲ့ရပါတယ်မောင်ရေနောက်ကျလို့စိတ်ပူနေတာအိမ်ပြန်နောက်ကျမယ်ဆိုရင်လေဖုန်းဆက်လိုက်ရောပေါ့လေမောင်ကြိုက်တဲ့ပစံတော့ခင်ချက်ထားတယ်လားခမင်းတူစားဖို့စောင့်နေတာအမှန်တော့ရိုစီချက်ထားခြင်းမဟုတ်ပါအပြင်ကနေအပြန်ဝယ်လာခဲ့ခြင်းသာမင်းခန့်တယောက်ရူစီကိုပြုံးပြရင်းနဲ့ခေါင်းညင်ပြတယ်ရူစီကိုအားနာလိုက်တာထမင်းမစားသေးပဲနဲ့မောင်းကိုတကူတကာစောင့်နေရတယ်မင်းခန့်တယောက်သူ့လက်မောင်းကိုရူစီကလက်ချင်းချိတ်ပြီးတော့တီတီတတာအိုက်တင်လုံနေပုံကိုပီတီဖြစ်နေတယ်မောင်းနဲ့အတူတူစားချင်လို့မစားသေးပဲစောင့်နေတာကိုရေရင်ချုပ်လိုက်တော့မှရူစီထမင်းကူထားလိုက်မယ်မင်းခန့်ကရိုစီကိုမျက်နှိုးစွာကြည့်ရင်းနဲ့ခေါင်းငြိပြတယ်။အင်းခဏပဲစောင့်တော့ရိုစီမောင်းရေးမိမှချိုးလိုက်မယ်။မင်းခန့်ရေချိုးခန်းရှိရာကိုထွက်သွားတဲ့အခါရိုစီရဲ့ခလေးငယ်လိုအပြစ်ကင်းနေတဲ့ချစ်စရာအပြုံးပွင့်တွေကရုတ်တရက်ပျောက်ဆုံးသွားတယ်။သူ့မှာတပြင်းချလိုက်ရင်းနဲ့ဟမ်မချစ်တော့လေအောင်းကနန်းဆိုတာဒါမျိုးကိုပြောတာထင်နေစိတ်ပြက်လိုက်တာဒီဝက်ကနေဘယ်တော့မှကျွတ်ပါမလဲ။အဲ့ရဝညာပြီဖြစ်လို့တောင်းစံတိုင်းပဲရိုစီစီတင်ပေးတဲ့နွားနုတ်ခွက်ကိုမင်းကတကောင်တောက်လိုက်တယ်။ရိုစီလည်းနွားနုတ်ဖန်ခွက်ကိုကင်ထိုင်းကနေဖြည်းဖြည်းချင်းတောက်တယ်။အဲ့ရဝနိုင်တစ်ခွက်စီတောက်နေကြဖြစ်ပါတယ်။မင်းခန်းကနွားနုတ်ခွက်ကိုကုံဆိုင်အောင်တောက်လိုက်ပြီးတာနဲ့ဖန်ခွက်ကိုကရင်နေပေးမှရှိတဲ့ဇပွဲပေါ်ကိုလှမ်းတင်လိုက်တယ်။အဲ့နောက်ရိုစီရဲ့အညူရောင်ဆိုးထားတဲ့စံတွေတွေကိုတီယူတရာနှမ်းရှက်တယ်။အာအာရုတ်တရက်ရင်ဘက်ကိုဖိပြီးညီတော်ရင်မျက်နှာပြက်သွားတဲ့မင်းခန့်ကိုရိုစီလှဲ့ကြည့်ပြီးတော့မေးလိုက်တယ်။မောင်းမောင်းဘာဖြစ်တာလဲ။မင်းခန့်တယောက်ဂရင်းမော်လှဲ့ချိုင်နဲ့ပြန်ဖြေတယ်။မသိပါဘူးရိုစီရဲ့အခုတလောရင်ထဲမှာတစ်ခါတခါဆိုးပြီးအောင်းအောင်လာတယ်။အဲ့ဒီအချိန်ဆိုအသက်ရှူလို့တော့မရဘူး။ရိုစီကစိုးရိမ်တဲ့မျက်နှာထားနဲ့ကျမ်းမာကြီးကူးဆိုင်ပါမောင်းနောက်နေကြရင်ဆရာဝန်စီသွားပြီးတော့စိတ်စစ်ကြည့်ပါဦးနော်။အေးမာမောင်ပေမန်းနေလေအိတော်လေးတက်တာရလာမင်းခန့်တယောက်သူ့မကိုပြောပြီးတော့ကောင်းကျင်ပြတယ်ရိုစီကမင်းခန့်ကိုဆောင်ချုံပေးလိုက်ပြီးမှသူ့မအိတ်တဲ့အချမ်းပမာလှဲချလိုက်တယ်သူ့မကိုကြောခိုင်းအိတ်နေတဲ့မင်းခန့်ကိုနှက်ခမ်းရွက်ပြီးမေပြောင်ပြောင်းနေကြည့်လိုက်တယ်ရှင်တောက်တဲ့နွားနို့ထဲမှာအစိတ်အနုစားတွေပါတာကိုငပိဒီစေးခတ်ထားတဲ့နွားနို့တွေကိုနေတိုင်းတောက်နေတဲ့ရှင်သက်ဆိုးမရှိနိုင်ဘူးရိုစီမီးကိုပိတ်ပြီးတော့ညအိမ်မီးပြလက်လေးလေးကိုသာခြံထားလိုက်တယ်အခန်းတစ်ခန်းလုံးမှာအလင်းရောင်ရှိတဲ့စုံလေးသာရှိပါတယ်မင်းခန့်ဘက်ကငဲဆောင်အိမ်နေရာကနေတစ်ဖက်ကိုဆောင်အိမ်လိုက်မိတယ်ဟင်သူမတို့ကရင်နီကိုအီယာမအိမ်မကြီးတစ်ခုရောက်ရှိနေပြီးတော့မီးကြီးမီးခဲ့လို့ရဲနေတဲ့မျက်လုံးစုံနဲ့ရိုစီကိုစူးစမ်းကြည့်နေတယ်ရိုစီတယောက်အထိတ်တလန့်ဖြစ်ပြီးမျက်လုံးတွေတောင်ပြုတ်ကျသွားမိတယ်။ဒါပေမဲ့လည်းဖြတ်ခနဲ့သာတွေးလိုက်ရပြီးတော့ပြန်လဲပျောက်ကွယ်သွားပြန်တယ်။ရ
ရိုစီဒီတရဝါကြီးကိုအိမ်မက်ထဲမှာမြင်ဘူးခဲ့ပြီးစိတ်ထဲမှာမတုံမတန်ဖြစ်မိပေမဲ့အရာရာကိုခက်ပေါ်ပေါ်သာတွေ့တတ်သူမို့လို့အမြင်မှားတယ်လို့သာတွေ့လိုက်မိပါတယ်တက်တတီနဲ့လူခေါ်ပဲတန်ကြားရတာကြောင့်ရိုစီချန်တကားရှိရာရှောက်လာပြီးတော့ဘဲကလုံးနဲ့သူကိုကြည့်လိုက်မိတယ်ဟင်ကိုကိုဘာလာလောက်တာလဲရိုစီပတ်ဝန်းကျင်ကိုမလုံတယ်လို့ဝေးဝဲကြည့်လိုက်ပြီးတော့ချန်တကားကိုဖွင့်လိုက်နေတွေ့ကျင်တနေရာမှာချင်းလို့ရတယ်လေဘာလို့အိမ်ကိုလိုက်လာတာလဲဒုက္ခပါပဲဝေလင်းကအနှဲငယ်အတန်ထွက်အောင်ရေလိုက်နေရိုစီအိမ်ဦးနဲ့ဦးကြောင်ကြောင် GM ကြီးကအလုတ်ပြန်မလာသေးတဲ့အချိန်ဆိုတာသိလို့ပေါ့ကွာအခုမှ2နာရီပဲရှိသေးတာဒီကောင်းကအနည်းဆုံး6နာရီမှပြန်ရောက်မှာဘာပဲဖြစ်ဖြစ်လေကိုကိုအိမ်ကိုတော့မလာရိုစီစကားမဆုံးခင်မှာပဲဝေလင်းကရေတင်စွာနဲ့အိမ်တကားမှကြီးရှိရာကိုရှောက်သွားတယ်ရိုစီတယောက်ပတ်ဝန်းကျင်ကိုမျက်စိဝဲဝဲကြည့်လိုက်နဲ့ကိုကိုကတော့ကွာခတာပဲအိမ်မလာနဲ့လို့ပြောထားတဲ့ကြားကကွာရိုစီပွားစီပွားစီပြောနေပေမဲ့ဝေလင်းကဂရုမစိုက်ပဲနဲ့အိမ်ထဲကိုဝင်ပြီးတော့အဲကမ်းမှခက်တီတီပဲထိုင်နေရိုစီကဝေလင်းနှစ်ဘေးမှာဝင်ထိုင်လိုက်တယ်ကိုကိုဘာလာလောက်တာလဲအိမ်ကိုမလာပါနဲ့ဆိုကွာရိုစီကြောက်တယ်ဝေလင်းကပြုံးလိုက်ပြီးတော့ရိုစီဘာပြင်ကိုလှမ်းပြီးတော့တို့ထိကစားလိုက်နေကြောက်တက်လိုက်တာရိုစီရဲ့မင်းခန့်ပြန်လာတော့ရောဘာဖြစ်လဲရိုစီကအင်ချမ်မီဖွဲစားလေကိုကလောက်ကိစ္စနဲ့ရိုစီကိုလာတွေ့တာလို့ပြောလိုက်မှာအာမတင်ငါဖြစ်သွားလိမ့်မယ်ရိတ်မိသွားပြီးခတ်လိုက်မယ်နောက်တော့လေအတူတူနေရမှာပဲကိုကိုကလည်းကွာဒါနဲ့ရိုစီကိုပေးထားတဲ့စေတွေဒီကောင်ကိုတိုက်လာအင်းငွားနှုတ်နဲ့ရောတိုက်တယ်တစ်ပတ်လောက်ရှိပြီကောင်းတယ်6လလောက်နေရင်ဒီကောင်တဖြည်းဖြည်းကျမ်းမာရေချိုးရင်းလာလိမ့်မယ်9လ7လအင်းအလုံးစုံခိုင်ရင်9လပဲဒီကောင်လုံးပါပါပြီးတော့ဒီမှာအင်းစိတ်တော်ရှည်ရမှာပဲလေသူ့မရလို့ချင်းရင်သူ့လင်အစိတ်ခတ်ရမယ်ဟာကိုကလည်းကွာသူ့မရလို့ချင်းရင်သူ့လင်လှန်နေထုံမဟုတ်ဘူးလားဟာလှန်နေထုံရင်ကိုကိုလူတန်းမှုနဲ့နားကားတော့မှာဗောရိုစီကအခုလိုအစိတ်အနှုစားခတ်ပြီးတက်တော့သူ့စိတ်နဲ့သူသွားလိုက်မယ်။ကဲပါကိုကိုပြန်တော့နော်တွေ့ချင်ရင်မနေ့ပြန်ဟိုတယ်လာခဲ့မယ်။သူ့မစကားကြောင့်ဝေလင်းတိတ်ခါမဲတဲ့ပြုံးကိုထပ်ပြုံးလိုက်ရင်နဲ့အင်းနေ့လယ်17နာရီလောက်တွေ့မလဲရိုစီ။အခုလဲဟိုကောင်ပြန်လာဖို့ကအဝေးကြီးလိုပါသေးတယ်ရိုစီရဲ့။ဝေလင်းကရိုစီနဲ့ပိုကအောင်ထိုင်လိုက်ပြီးတော့သူမရဲ့ဦးခေါင်းကိုညှက်ကမ်းပြီးတော့နှက်ခမ်းကိုနှံရံကျိုးစားတယ်။ရိုစီခေါင်းကိုခါပြီးတော့ရုံးဖယ်လိုင်းကနေကိုကိုမဆုံးနဲ့ကွာ။မနှက်ပြန်တွေ့မယ်လို့ပြောပြပြီနော်။ဒီနေရာမှာတော့စိတ်ထိုင်းမှဆရာကြီးရဲ့ပြန်တော့လိမ်မှာပါတယ်နော်ပြန်တော့ပါ။ဝေလင်းတပင်းချိုင်နဲ့ဟာအိမ်မအိမ်မပြန်မမယ်။ဒါနဲ့ရေအိမ်ကဘက်ဘက်မှာလဲအဖို့သွားချင်လာလို့ဟမ်အရေးတဲ့ကိုကိုကလေလေဒီတက်တဲ့ကိုသွားပြီးရင်ညာဘက်ကိုချိုးလိုက်ဝေလင်းတရရေအိမ်ရှိရာကိုလျှောက်လိုက်နဲ့လျှောက်လမ်းတစ်လျှောက်မှာရှိတဲ့အိမ်တွင်းပရိဘောဂပစ္စည်းတွေအိမ်တွင်းလှဆင်ထားပုံတွေ 3D ကျန်းကျန်းတွေကိုကြည့်နေမိတယ်။မိန်းခန့်ရဲ့ကြွယ်ဝချမ်းသာမှုကိုဝေလင်းလိုချင်တတ်မှတ်စွာနဲ့ကြည့်ရှုနေမိတယ်။တကယ့်ကိုချမ်းသာတယ်ကောင်းပဲ။မင်းကတော့လေမကြခင်မင်းမိမရဲ့တစ္ဆာဖောက်ခံရပြီးတော့မသားပေါ်တော့မှဆိုတော့ဒီစည်းစိမ်တွေအားလုံးကငါပိုင်တော့မှငါအတွက်ချမ်းသာဖို့ကြိုးစားရတာသိမခက်ခဲပါလားကွာမင်းမိမကလည်းငါသိဆိုသေးရှင်းဆိုရှင်းမဲ့လို့ပဲကျွန်းသားဗီဒီယိုကြီးတစ်ခုပေါ်မှာအမှတ်မတင်ကြည့်လိုက်ပြီးတော့တစ်သားပပူးရုပ်လေးတစ်ရုပ်ကိုဝေလင်းသတိထားလိုက်မိတယ်ချီအောင်တစ်သားရုပ်လေးဖြစ်ပြီးတော့ပပူးပညာကောင်းမွန်စွာထုတ်စစ်ထားတာကြောင့်အသက်ဝင်လာတဲ့ရုပ်လေးကိုဝေလင်းသဘောကျမိတာကြောင့်လှမ်းမိယူကြည့်မိတယ်ချီအောင်ပစ္စည်းတွေကိုပုံမှန်အားဖြင့်စိတ်ဝင်စားလည်းမရှိပေမဲ့အဆုံးတရာတော့ညှို့ငင်အားကြောင့်တက်တာရုပ်ကိုဝေလင်းတယောက်ယူကြည့်မိခြင်းဖြစ်ပါတယ်။ချက်လက်မကန့်ရှိတဲ့ဘလူးရုပ်တရုပ်ဖြစ်ပြီးတော့မတရက်ကတင်းပုတ်ကိုထန်းထဟန်ထုတ်စစ်ထားပြီးတော့အရုပ်ကမကြည့်ပေမဲ့ထုတ်စစ်ပုံလက်ရကောင်းလာပါတယ်။ချီအောင်ရုပ်တို့ဖြစ်ရန်ရှိပြီးတော့အနက်ရောင်တက်တာတစ်မျိုးနဲ့ထုတ်စစ်ထားခြင်းဖြစ်ပါတယ်။အစွဲငေါငေါနဲ့မျက်လုံးကပြုတ်ထွက်နေပြီးတော့မျက်လုံးနေရာကိုထထူးချာချာဗရက်များလိုအနီအောင်ကြောက်တမျိုးကိုလည်းထည့်ထားတယ်။ဝေလင်းတယောက်ဘလူးရုပ်ကိုကန်ကြည့်လိုက်မိတယ်။ကြော်ရုပ်တစ်ချောင်းလုံးစိတ်ငနဲ့ဖြစ်သွားပြီးတော့စက်တိမ်တစ်ဖြန်ဖြန်ထပ်သွားမိတယ်။
ဘလို့ရရဲ့မျက်လုံးရှိရာကြောင်နေနှလုံးကိုအမှန်မထင်ကြည့်မိပြန်ပါလေညှိုးငင်အားတစ်ခုကိုရင်ဆိုင်လိုက်ရတယ်လို့ဖြစ်ပြီးတော့ဘလို့ရရဲ့မျက်လုံးကိုအကြည့်ခွာမရပဲစူးစိုက်ကြည့်နေမိတယ်အမိရတဲ့အင်အားတစ်ခုကြောင့်ဘွေတင်းတစ်ခုလုံးတဆတ်ဆတ်တုန်ခါလာတယ်ဘလို့ရုပ်ကိုဆက်မကြည့်ချင်တယ်ပဲမဲ့အကြည့်ကိုလွှဲလို့မရဘူးဒါကြောင့်ဆက်ပြီးကြည့်နေရတယ်ဘွေတင်းတယောက်ဇောချူတီစိတ်ထွက်လာပြီအဟီးနဲ့ရေတန်းအော်ကြီးကိုမသိမခွေကြားလိုက်ရတယ်။ကိုကိုအာဘာဖြစ်တာလဲကိုကို။ရိုစီနောက်ဘက်ကနေရောက်လာပြီးတော့ဝေလင်းပခုံးကိုကာမီခေါ်လိုက်တာကြောင့်ဝေလင်းလန့်ပြီးတော့အော်လိုက်မိခြင်းဖြစ်ပါတယ်။ဆော့ဆော့ကလှုပ်ရှားမရဖြစ်နေတဲ့ခြေလက်တွေကအခုရိုစီသူ့ရဲ့ပခုံးကိုကာမီစကားလာပြောတော့မှပြန်လည်လှုပ်ရှားတော့ရခြင်းဖြစ်ပါတယ်။ဝေလင်းတယောက်အလော30နဲ့ဘလူးရုပ်ကိုဘီရိုဘောကိုအမြန်ပြန်တင်လိုက်ပြီးတော့ဒီဘလူးရုပ်ဒီရုပ်ကိုခဏယူကြည့်မိတာတကူလုံးတောင့်တင်းပြီးတော့လှုပ်လို့မရတော့ဘူးအရုပ်ရဲ့မျက်လုံးနေရာကိုကြည့်မိတာအကြည့်လွှဲလို့မရတော့ဘူးကြက်သိမ်းနဲ့တစ်ဖြန်းဖြန်းထလာတယ်ဘာဖြစ်တာလဲမသိဘူးရိုစီဟင်ဟုတ်လားဝေလင်းရဲ့စကားကြောင့်ရိုစီထိတ်လန့်သွားမိတယ်သူမှလည်းမင်းခန့်ဒီရုပ်ကိုတောင်ကြီးကယူလာတော့ကခဏယူပြီးတော့ကြိုက်ကြည့်မိတော့အခုဝေလင်းဖြစ်တယ်လို့ဖြစ်ခဲ့ဘူးလည်းမဟုတ်ပါလားသူမှ5မိနစ်ခန့်မလို့ရှာနိုင်မင်းနဲ့ဘလူးရုပ်ကိုအတိတ်ပဲမဲစွာစာကြည့်နေခဲ့ရဘူးတယ်။မျက်လုံးစုံမှိတ်ပြီးခဏကြောင်နေမှပဲရိုစီပြန်ပြီးတော့လှုပ်ရှားနိုင်ခဲ့တယ်။ဒီလိုဆိုရင်တော့ဒီဘလူးရုပ်ကိုကိုင်ရင်မျက်လုံးနေရာကိုကြည့်ရင်ဒီလိုပဲဖြစ်တတ်တယ်ဆိုတဲ့သဘောမျိုးကိုသူမှတွေးလိုက်မိတယ်။အဲရိုစီလက်ဒီရုပ်ကိုဟိုနေ့ကကိုင်ကြည့်တာအညှို့ခံလိုက်ရတယ်လို့လှုပ်ရှားမရဖြစ်သွားသေးတယ်။အဲ့ဒီကလေးကလန့်ပြီးတော့ထပ်မကိုင်တော့တာရှင်းဟောင်းပစ္စည်းဆိုတော့ကံမီရာအစီရင်နေဘာတွေပါတဲ့အယုတ်လားပါလားမသိဘူးနော်အကုတ်ကိုကန်ကြီးတော့လေဒါမျိုးဖြစ်တယ်ဆိုတော့တိုက်ဆိုင်တာမဖြစ်နိုင်ဘူးဒီရုပ်ကတစ်ခုခုတော့တစ်ခုခုပဲဟုတ်တယ်ရိုစီလောကီပညာနဲ့ဆိုင်တဲ့အယုတ်ဖျားမယ်ထပ်မကင်နေတော့နော်အချိန်မနေတော့ဘူးကိုပြန်တော့မယ်ဝိုးလင်းတယောက်ဘလူးရုပ်ကြောင့်စိတ်အနှောက်အယှက်အလွန်ဖြစ်သွားပုံရတယ်ရိုစီကတော့တေချာနှုတ်မဆက်တော့ပဲနဲ့အိမ်ထဲကနေခတ်တွတ်တွလေးထွက်သွားပါတယ်။ရိုစီလဲကျွန်းပီရိုဘောကဘလူးရုပ်လေးကိုလှမ်းကြည့်မိလိုက်တယ်။ကြက်သိမ်းဖြန်းကနေထထွားမိတာကြောင့်မျက်နှာအမြန်လွှဲလိုက်မိပါတယ်။ဒီရုပ်ကလုံခဲ့တဲ့ရက်ပိုင်းကမှမင်းခန့်တောင်ကြီးရှိသူ့ရဲ့မွေဆိုင်အိမ်ကနေယူဆောင်လာခဲ့ခြင်းဖြစ်တယ်။ရှေ့လက်ရာဖြစ်လို့ရှီဟောင်းပစ္စည်းတစ်ခုစုဆောင်ခြင်းကိုဝါသနာပါတဲ့မင်းခန့်ကအယုတ်ကလေးကိုယူဆောင်လာခဲ့ခြင်းဖြစ်ပါတယ်။ကားကြုံလိုက်လာတဲ့ဇော်သူကကားမောင်းနေတဲ့တငယ်ချင်းဖြစ်သူမင်းခန့်ကိုလှမ်းကြည့်လိုက်နဲ့မင်းခန့်ဟိုဘာလဲဆိုကြည့်ရပြောလေကွာပြောတဲ့မပြောတဲ့စဉ်းစားနေတာပြောမဲ့တာပြောစမ်းမှာကွာအေးအခုတလောမင်းမိမရိုစီဟိုဘာဖြစ်လို့လဲကွာရိုစီကငါအတင်ပြောတာနော်သိတော့မသိကြဘူးမင်းသိကြလားဆိုတာတော့ထပ်လေ့လာအောင်ပါကွာပြီးတော့ငါပြောတယ်လို့လည်းပြန်မပြောနဲ့နော်စောကြည့်ပါကိစ္စမလို့စကားပလင်တွေခံနေတာလေပြောတာပြောစမ်းမှာကွာရိုစီပါဖြစ်လေမင်းမိမရိုစီဝေလင်းဆိုလေပွဲစားကောင်နဲ့တွဲနေသလားလို့လေတနေ့ကလေငါတို့နှစ်ယောက်ကိုဟိုတယ်တွေကထွက်လာတာမြင်လိုက်မိတယ်မင်းခန့်ကပြုံးလိုက်နေမင်းကရိုစီကိုဖောက်ပြန်နေတယ်ထင်လို့လားအဲ့လိုတော့ငါကျင်းတယ်မပြောရဘူးကွာမင်းပါသာစုံစမ်းကြည့်ပါငါကမြင်တာကိုပြောပြတာအေးပါကွာခုလိုပြပြတာကျေးဇူးတင်ပါတယ်ဝေလင်းကိုလည်းငါသိပါတယ်ဒီကောင်ကရိုစီလိုပဲအိမ်ချမ်းမီပွဲစားပဲလေအလုတ်တလုတ်တော့လေတွေ့တာဖြစ်ပါမှာပြီးတော့သူတို့လောက်ကတခါတလေဟိုတယ်မှာလူစုတွေ့ကြပြီးတော့စကားပြောရစားရတောက်ရတာတွေရှိတတ်တယ်ရိုစီကဖောက်ပြန်တလိမ့်မယ်လို့တော့ငါမတွေးဘူးပါဘူးကွာရိုစီကလွတ်လွတ်လပ်နေတတ်ပေမဲ့ငါကတော့ဒီလောက်ကြီးရက်ဆက်မှမဟုတ်ပါဘူးကွာဘာပဲဖြစ်ဖြစ်မင်းအခုလိုတတိပေးတာကျေးဇူးတင်ပါတယ်။ဗဇက်ကသာဇနီးဖြစ်သူရိုစီကိုကာကွယ်ပြီးပြောလိုက်ရပါမယ်။မင်းခန့်အတွင်းစိတ်မှာအနှဲငယ်စနိုးစနောင်ဖြစ်သွားတာကိုတော့မင်းခန့်ကိုယ်တိုင်သာသိပါတယ်။အားဆိုတဲ့အော်တန်နဲ့တူအိမ်မက်ဆူကနေရိုစီတယောက်ထလာပြန်တယ်။အိမ်မက်ထဲမှာကြောက်မက်ဖွယ်တရဝါကြီးရဲ့လိုက်လံတပ်ဖြစ်မှုကြောင့်သူမှထွက်ပြေးနေရပြန်တာ။အဲ့တိုင်းအဲ့ဒီအိမ်မက်ကိုသာမှတ်နေတာကြောင့်ရိုစီတယောက်အိပ်ရမှာကိုတော့
ထိတ်လန့်နေမိတယ်။အဲဒီချိန်မှာပဲရုတ်တရက်ဖုံးမိလာတာကြောင့်ရိုစီရဲ့ဖုံးစကရင်ကိုကြည့်လိုက်မိတယ်။ဘိုလင်းနဲ့ပလင်းတူဘူးစို့မျက်ကြော်ဖြစ်ပါတယ်။ရိုစီတရားဖုံးခံလိုက်တယ်။ဟယ်လိုရိုစီလား။အေးဟုတ်တယ်။ငါမျက်ကြော်။အေးသိတယ်မျက်ကြော်။ဘာကိစ္စလဲ။ဝေလင်းဆုံးသွားပြီရိုစီ။ဘာ?ဟုတ်တယ်။သူ့အမိပြောတာကတော့အပြင်ကပြန်လာပြီးညနေဆောင်ကမှခေါင်းမူးလို့ဆိုပြီးတော့ခဏအိတ်မဲ့ပြောပြီးတော့အိတ်သွားတာတဲ့။ဒါပေမဲ့အိတ်နေရာကနေပြန်နိုးမလာတော့ဘူး။မျက်ကျော်တကယ်လားငါ့ကိုမနှောက်နဲ့တော့။ငါမနှောက်ဘူးရိုစီ။ငါအခုသူ့အိမ်မှာသူတကယ်ဆုံးသွားပြီ။သူ့အိမ်ရာပေါ်မှာပဲ။သူ့အမိပြောတာတော့ဘလို့မှနိုးမရလို့ဆရာဝန်ခေါ်ပြီးစစ်စစ်ကြည့်တာဝေလင်းတကယ်ဆုံးသွားပြီတဲ့ရိုစီအပြင်သွားနေတာကြောင့်အလုပ်ပရဖြစ်ပေမဲ့မင်းကန်အေကန်မှာတယောက်တည်းသာတီဝီကြည့်နေတယ်တတတီဆိုတဲ့လူခေါ်ပေးတဲ့ညောင်းမင်းကန်ခြံတကားကိုလျှောက်သွားတယ်ခြံတကားဝါမှရက်နေတဲ့ကိုမင်းကန်ဝမ်းသာအားရပဲနှုတ်ဆက်လိုက်ပါတယ်ဟာဘာကြီးကျော်ဘယ်လိုလုပ်ပြီးတော့ရန်ကုန်ကိုရောက်လာတာလေအသက်60ကျော်ကန်လူကြီးကမင်းခန့်ကိုပြုံးပြလိုက်ရင်လည်းမင်းစစ်ကိုတမင်လာခဲ့တာဦးကျော်ရှင်ကိုမင်းခန့်ကဘာကြီးကျော်လို့ခေါ်ပြီးတော့ဆွေမျိုးရင်းလို့ရင်းနေသူဖြစ်ပါတယ်ဦးကျော်ရှင်ကမင်းခန့်တို့မောင်နှမ3ယောက်အမွေဆိုင်ပိုင်ဆိုင်ကြတဲ့တောင်ကြီးကရှေးဟောင်းအိမ်ကြီးရဲ့အိမ်ဆောင်ဖြစ်တယ်ဒါပေမဲ့လည်းမင်းခန့်ကအလုပ်သမားလို့သဘောမထားဘဲနဲ့ဆွေမျိုးလို့သဘောထားပြီးဆက်ဆံတယ်မင်းခန့်ကခြံတကားကိုဖွင့်လိုက်ရင်လည်းကျွန်တော်စီလာတာဘာကိစ္စလဲဘာကြီးကျော်အမွေဆိုင်အိမ်ကြီးကိုမင်းလာကြည့်တော့ကမြေအောင်ခန်းထဲကိုဝင်သေးလားအင်းဝင်နေလေးဘာကြီးမြေအောင်ခန်းထဲကနေမင်းဘာယူသွားသေးလဲဘာမှမယူပါဘူးဗျအော်နေဦးရှေးဟောင်းပပူးရုပ်လေးတခုတော့ယူလာမိတယ်ကျွန်တော်ကရှေးဟောင်းပစ္စည်းစုဆောင်ရတာဝါသနာပါတယ်လေအေးမင်းယူလာတာဘလူးရုပ်မို့လားကျိုးနဲ့သားနဲ့လှုပ်ထားတာဟာဟုတ်တယ်ဗျဘာကြီးအဲ့အယုတ်ကြောင့်သိလို့လားဥကျော်ရှင်ကတက်ပြင်းချလိုက်နေမင်းကတော့ပြက်တနာပဲကွာမြေအောက်ခန်းကြောင်ထဲမှာထားထားတဲ့အရုပ်ကိုတော့တွေ့ပြအောင်တွေ့ပြီးတော့ယူသွားသေးတာမင်းယူသွားတာတွေ့တယ်လို့ငါသားမိုးလုံးကပြောပြလို့ငါလိုက်လာတာဘာဖြစ်လို့လဲဘာကြီးရအဲ့ဒီရုပ်ထဲမှာပြည်တန်ရတနာတွေဘာတွေရှိလို့များလားမင်းကငါသေချာပြောပြမယ်လာအိမ်ထဲသွားရအောင်ဟုတ်ကဲ့ပါအေကန်နဲ့ကိုရောက်တာနဲ့ကဲဦးကျော်ရှင်ကမင်းခန့်ကိုမေးတယ်။မောင်မင်းခန့်မင်းအိမ်အောင်ရေးတွေဘာတွေဖောက်ပြန်မူလား။မင်းခန့်ကခေါင်းခါပြရင်နဲ့ကြံကြံဖမ်းဖမ်းပြ။ဘာလို့အဲ့ဒီမေကွန်ကလာမေးတာလဲ။အေးမင်းယူသွားတဲ့ဘလူးရုပ်ကတာမန်ဘလူးရုပ်မဟုတ်ဘူးကွာ။ရှေးတုန်းကလော်ကီပညာရှင်တွေအစီရင်နဲ့ပြုလုပ်ခဲ့တဲ့ဝိညာဉ်စာဘလူးရုပ်ပဲ။ဘလူဝိညာဉ်စာဘလူဟုတ်လားအေးဒီဘလူကဝိညာဉ်နှမျိုးကိုစားခွင့်ရှိတယ်အိမ်တောင်ရှိရနဲ့ဖောက်ပြန်တဲ့သူနဲ့သူတစ်ပါးအိမ်ရာကိုပြစ်မှားတဲ့သူဒီရုပ်ကိုစီရင်သူကဖောက်ပြန်တဲ့သူတွေကိုသင်္ကန်းစာပေးခြင်းလို့လုပ်ခဲ့တာဖြစ်လိမ့်မယ်မင်းတို့မျိုးဆက်ရဲ့အမွေပစ္စည်းတစ်ခုပဲအန်တရယ်များလို့ဆိုပြီးတော့မင်းအဖို့လက်ထက်မှာဒီရုပ်ကိုမိအောင်ခန်းထဲကလူမမြင်တဲ့နေရာမှာတင်ဆက်ထားခဲ့တာဒါကိုမင်းကမတော်တဆတွေ့သွားပြီးတော့ရန်ကုန်အထိယူလာခဲ့တာကိုအိမ်အောင်ရှိရနဲ့ဖောက်ပြန်သူဒါမှမဟုတ်သူတစ်ပါးအိမ်ရာကိုပြင်မာတဲ့သူဆိုရင်တော့အဲ့ဒီဘလူးရုပ်ကိုကင်နွယ်မိပြီးမျက်လုံးနှစ်ယောက်ကိုကြည့်မြင်တော့အဲ့ဒီလူရဲ့ဝိညာဉ်ကိုဘလူးကပိုင်သွားပြီးဘလူးကအပြစ်သားကိုအိမ်မက်ထဲကနေတဆင့်တက်ဖြတ်ပြီးစားဖို့အတွက်ကြိုးစားလိုက်မယ်အပြစ်သားကမကြမကြအိမ်မက်ဆိုးတွေမှတ်လိုက်မယ်အခုရှိသေးတယ်ဘလူးရုပ်ကိုကင်ပြီးတော့ဘလူးရုပ်ရဲ့မျက်လုံးကိုကြည့်မိတဲ့သူကအိမ်တောင်တဲ့ဖြစ်ရင်အိမ်တောင်ဘက်ကလွယ်ပြီးတော့နောက်ထပ်၃ရောင်းတဲ့အထက်တစ္ဆာဖောက်ဖို့ရင်ဒါမှမဟုတ်လူလို့ဖြစ်ရင်လည်းအိမ်တောင်ရှိတဲ့ကောင်ပိုင်ရှိတဲ့လူ၃ရောင်းထက်မနည်းကျွလုံဖို့ရင်ဒီဘလူးကချက်ချင်းစားတယ်ပထမဆုံးကြိမ်အိပ်ပေါ်တာနဲ့အိမ်မထဲကနေတဆင့်ဘလူးတတာခံရပြီးတော့ဝိညာဉ်ကိုဘလူးစားတာခံရမယ်ဒီဘလူးရုပ်ကြောင့်ပဲမင်းတို့မျိုးဆက်မှာလူ၆ယောက်တည်ခဲ့ဘူးတယ်ငါကိုယ်တိုင်အဲ့ဒီအယုတ်ရဲ့ကြိမ်စာမိပြီးတော့အဲ့ရင်နဲ့တည်သွားတဲ့မင်းတို့မျိုးဆက်တယောက်ကိုမြင်ခဲ့ဘူးတယ်မင်းခန့်ကတိတ်ယုံကြည်ပုံမရဘဲနဲ့ပြုံးပြီးတော့နားထောင်နေပါတယ်။ဘာကြီးကလည်း
ဒီခေတ်မှာဒါတွေရှိသေးလို့လားရှိတယ်ဆိုရင်လေကျွန်တော်ကတော့မကြောက်ပါဘူးဗျာကျွန်တော်ကတော့ Rosie ကလည်းရင်တခြားမိန်းမတွေကိုဖွဲနဲ့စကွဲပဲလို့သတ်မှတ်ထားတာဒါနဲ့နေပါဦးဗျာအဲ့ဒီရုပ်ကတကယ်ဆိုးတယ်ဆိုရင်ဘာလို့တင်ထားတာလဲဖြက်စီးပစ်ပါလားအေးဒီဘလူးရုပ်ရဲ့ကြောဘက်မှာချိန်စားပါတယ်အဲ့ဒီဘလူးရုပ်ကိုဖြက်စီးရင်ဖြက်စီးတဲ့သူကတရက်တွင်းမှာပဲကျင်းတည်မဟုတ်ချတရားလိမ့်မယ်။ကဲဘသူကဖြက်စီးရဲ့မှာလဲ။အခုအဲ့ဒီရုပ်ကဘာမှာလဲ။ငါ့ကိုပြန်ထည့်ပေးလိုက်တော့ဒီလိုပစ္စည်းမျိုးကလူတော်ထဲမှာအလှပြလို့ကောင်းတဲ့ပစ္စည်းမျိုးမဟုတ်ဘူး။ကျွန်တော်ဒီလိုကိစ္စတွေကိုသိပြီးမယုံကြည်ပေမဲ့ဘာကြီးစကားကိုနားထောင်ပါမယ်။ဘာကြီးပြန်ရင်အရုပ်ကိုပြန်ထည့်ပေးလိုက်ပါမယ်။အမျော်လင့်ထားတဲ့ဓာတ်ပုံတွေကြောင့် main cup မျက်လုံးတွေပြုတ်ကျဲသွားပါတယ်သူယုံကြည်စိတ်ချထားခဲ့တဲ့ဇနီးဖြစ်သူ Rosie သူ့ရဲ့မျက်ကွယ်မှာတခြားတစ်ယောက်နဲ့ဖောက်ပြန်နေပြီမဟုတ်ပါလား main cup အလိုမကျတဲ့အတွင်းစိတ်ရဲ့ရက်ခတ်မှုကြောင့်ရုတ်တရက်မှိုင်းတွေ့သွားတယ်ဖုန်းဆက်ကရင်ကပုံတွေကိုဆက်ပြီးတော့မကြည့်မိတော့ဘူးဖုန်းကိုဇပွဲပေါ်ချလိုက်ရင်လည်းသူ့ကိုစိတ်မသက်သာစွာကြည့်နေတဲ့ဆော်သူကို main cup ပြန်ကြည့်လိုက်ရင်လည်းโรซี่บาลุติโลลงแยกเลยสร้าไม่ตีหูกว่างาลงว่าไม่ทินแยกเลยเมนฮอรี่ปုံนี่กูตางากูไม่ปะเยงายုံไหนมาไม่เข้ากว่างางาตู้ปอเข็มม้อเดียวเยตาวันวุฒิยาฤอาลงเจวงแก่บาเรเมนกั่นตันกาเปียวไหนเนี่ยซ่นนี่ล่ะดากูซอทูตรีทามิเดเมนกาหลูยูสร้าอะยายากูยงจีเดใส่เนี่ยผีตู้ดัดดากูกว่าเมนหลูหลูမျိုးมาဒီလိုမိမမျိုးနဲ့တွေ့ရတယ်လို့ကွာအေးလေကံကိုပဲပုံချရတော့မယ်ငါမင်းကို Rosie ချောင်းကိုစုံစမ်းဖို့ခွင့်ပြုခဲ့တယ်ဆိုတာမင်းထင်တယ်လို့မဟုတ်ပဲနဲ့တစ္ဆာရှိတဲ့မိမတယောက်ဆိုတာကိုမင်းကိုတက်သေးပြပြီးတော့ငါခုံယူချင်ခဲ့တာအခုတော့ကွာငါထင်တယ်လို့မဟုတ်ပဲနဲ့မင်းထင်တယ်လို့ဖြစ်ခဲ့ပြီးငါရှက်တယ်ဇော်ကြီးရာငါသိရှက်တယ်ကွာစိတ်အေးထားစမှာမင်းခန့်လူကျင်ဝင်ဖောက်ပြန်သူအတွက်အဲ့လောက်ထိခံစားမနေပါနဲ့ကွာမင်းကန်ရောဇော်ကြီးပါနှစ်ယောက်စလုံးတိတ်ဆိတ်သွားကြတယ်စကားမပြောကြဘဲနဲ့အတွေးကိုစီနဲ့ငြိမ်သက်သွားကြပါတယ်အားဆိုတဲ့တန်တဲ့တူထောင်းတဲ့တိုင်းပဲမိစ္ဆာကောင်ကြီးလိုက်လံတပ်ပြတ်ခံရတဲ့အိမ်မဆိုးကနေရူစီနိုးလာကနေဒီကုလုံးမှလည်းချွေးစည်းတွေထွက်ပြီးတော့အားအိမ်ကုန်ခန်းနေပါတယ်သူမအိတ်ရမှာကိုတော့လန့်နေပြီအိတ်ပေါ်သွားတိုင်းအိမ်မက်ထဲမှာမိစ္ဆာကောင်ကြီးကိုသာမြင်မှတ်နေတယ်။စော်သေးပေမဲ့ပြန်မအေးရတာကြောင့်အိမ်အောင်ထက်ကိုဆင်းလာတယ်။ခင်မုန်းဖြစ်သူမင်းခန့်ကသူ့မထက်တော်စောင်းနေသေးတယ်။အဲကမ်းမှာထားပြီးတော့စစ်ကရက်လေးကိုဖွာနေတာ။မင်းခန့်ကပုံမှန်ဆိုရင်စစ်လေးတောက်လေးမရှိပါ။စိတ်ရှုပ်နေချိန်မှာစစ်ကရက်တောက်လေးရှိတဲ့မင်းခန့်ချင်းကိုရိုစီတိထားတယ်။ရိုစီကပြောရင်းနဲ့မင်းခန့်နဲ့ပြန်မဝင်ထိုင်လိုက်တယ်။မောင်ထလူချာချာဒီနေ့ဆော့ဆော့နိုးနေပါလားအင်းညကလေးကအိမ်မြတာခုတိပဲဟင်ညကလေးကမောင်နေရောကောင်းရလားအဲ့လိုပြောရင်လည်းမင်းခန့်နှဖူးကိုရိုစီလှမ်းပြီးဆန်းလိုက်တယ်မင်းခန့်မျက်နှာလွှဲပြီးတော့မေ့ပြုံပြုံလိုက်တယ်အပေါ်ရန်ယူရပြနေတဲ့ရိုစီကိုမင်းခန့်ကျေးဇူးမတင်မိပါရိုစီအခုတလောအိမ်မဆိုးတွေမှတ်နေတယ်မဟုတ်လားအင်းဟုတ်တယ်မောင်မောင်ကဘယ်လိုသိတာလဲကိုတောင်ကြီးကအမွေဆိုင်အင်ကြီးကိုတွားကြည့်တော့ကအင်ကြီးရဲ့မြေအောက်ခန်းထဲကနေထူးခြားတဲ့အယုတ်တယုတ်ရခဲ့ရတယ်ကျင်းစာအစီအနေပါတဲ့အယုတ်ဆိုပါတော့ကွာအဲ့ဒီယုတ်ကိုလော်ကီပညာရှင်တွေကလူကျင်းဝဲပြင်ဘက်ကလူတချို့ကိုတုတ်သိမှုအတွက်ပြုလုပ်ခဲ့ကြတာအဲ့ဒီယုတ်ကိုထိကံပြီးတော့အယုတ်ရဲ့မျက်နှာနေရာကိုကြည့်မိတဲ့သူကသူတို့ဘာအင်ညာကိုပြင်မာတဲ့သူဒါမှမဟုတ်အိမ်အောင်ရှိရတဲ့ဖောက်ပြန်သူဆိုရင်အဲ့ဒီလူရဲ့ဝိညာဉ်ကဘလူးစားခံရလိမ့်မယ်။အိမ်မထဲမှာဘလူးကြီးတစ်ခေါက်လိုက်ပြီးတော့တက်ဖြစ်တာကိုအသက်လူပြေးနေရတဲ့အိမ်မက်မျိုးတွေမကြာခဏမက်လိမ့်မယ်။အစားကမင်းကဘာတွေပြောနေမှမသိပေမဲ့အခုမင်းခန့်စကားကိုသူမှနားလည်လာပြီဖြစ်လို့ရိုစီတယောက်ထိတ်လန့်သွားမိတယ်။မျက်နှာတိတိတသာပြတ်သွားတဲ့ရိုစီကိုကြည့်နေမင်းခန့်မဲ့ပြောင်းပြောလိုက်တယ်။မင်းခန့်ကစစ်ကရက်ကိုကောင်အောင်မတောက်ခင်နဲ့ဆက်လိုက်ပြခွက်တဲ့ကိုထိုးချလိုက်နဲ့
တခုရှိသေးတယ်။အိမ်တော်ရှိရနဲ့ဖောက်ပြန်ရင်ပဲဖြစ်ဖြစ်သူတို့ဘာသားမယားကိုပြမရင်ပဲဖြစ်ဖြစ်သုံးယောက်ထပ်ပို့ပြီးတော့ပြမဘူးတဲ့သူဆိုရင်ဘလူးရုပ်ကိုထိတွေ့ကင်တွေ့ပြီးတော့မျက်လုံးနေရာကိုကြည့်မိခဲ့ရင်ပထမအဆုံးချိန်အိပ်ပျော်လိုက်တာနဲ့အိမ်မက်ထဲကနေတစ်ဆင့်ဘလူးဖန်းစားတာခံရပြီးတော့ပြန်ပါပဲ။ဥပမာဝေလွန်းလိုမျိုးဘာမိန့်ခတ်စကားကြောင့်ရိုစီဆက်ကနေတုန်ကားသွားပြီးတော့ထိတ်လန့်သွားတယ်ဒါဆိုကိုအဲအဲဝေလင်းတည်တာရှင်ရဲ့အယုတ်ချောင်မဟုတ်လားကျမအိမ်မဆိုးတွေမှတ်နေတာကရောရှင်ရဲ့အယုတ်ချောင်ပဲလားအေးဟုတ်တယ်အဲ့ဒီဘလူးယုတ်ချောင်ပဲမင်းနဲ့အဲ့ဒီကြာကူလီကောင်တိတ်တိတ်ပုံနှစ်ပါးသွားတဲ့ပုံတွေကိုငါမြင်ပြီးပြီမင်းအကောင့်ကိုဟက်ပြီးတော့မင်းနဲ့အဲ့ဒီကောင်စကားတွေပြောတဲ့စာတွေငါဖတ်ပြီးပြီအဆိုဆုံးကတော့ညတိုင်းမင်းငါကိုတိုက်တဲ့နွားနိုထဲမှာဖြည်းဖြည်းလုံးမပါစေပြီးတော့သိစေနိုင်တဲ့အစိတ်အနှုစားတွေထည့်ထားတာပဲငါမသိငါလို့အဲ့ဒီဟာကိုတက်ခွဲကန်းကိုပို့ပြီးတော့စစ်ခိုင်းမိပြီမင်းကတည်းကဝမ်းနည်းမှုတွေခံပြင်းမှုတွေခံစားမှုပေါင်းရှုပ်ထွေးနေတဲ့တန်နဲ့ဆက်ပြောတယ်မင်းပါလို့အဲ့လောက်ထိရက်ဆက်ရတာလေရိုစီငါကိုသိစေချင်လောက်တဲ့ထိမင်းပါလို့လောက်ရက်ရတာလေမင်းရဲ့ငါအပေါ်မှာထားတဲ့စိတ်နဲ့ငါအမင်းပေါ်ထားတဲ့ခင်မုန်းတယောက်ရဲ့တာဝန်ကျေမှုတွေအကျဉ်းနာရွရတွေအတွက်ငါအတွက်ဆုလက်ကတည်တံလားကွာမင်းမို့လို့လောက်ရတယ်ကွာရိုစီမျက်နှာတိတိတတ်တာပဲပြည့်ရင်းသွားပါလေဒါကြောင့်မို့လို့ရှင်ကကျိန်စာပါတဲ့ရုပ်ကိုဒီအိမ်ကိုတမင်ယူလာပြီးတော့ကျမကိုကျိန်စာမိပြီးတော့တိတ်အောင်လှုပ်တာမဟုတ်လားရှင်လူရောက်မှာပဲဟာဟာမင်းလိုမိမယုတ်ကများငါ့ကိုလူယုတ်မှလို့ပြောရသေးတယ်ငါ့မှာမင်းလိုအောက်တန်းကျတဲ့စိတ်မျိုးမရှိဘူးဘလူယုတ်ကိုယူလာမိတာကချီအောင်ပစ္စည်းဆိုရင်စုဆောင်တတ်တဲ့ငါရဲ့ဝါသနာကြောင့်ပဲဒါပေမဲ့ဖြစ်ချင်တော့အယုတ်ကကျိန်စာပါတဲ့ယုတ်ဖြစ်နေခဲ့တယ်ငါ့ထင်တော့တစ္ဆာမဲ့တဲ့လူကျင်ဝဲအပြင်ဘက်ကလူတွေကိုတုတ်တင်မှုဒီဘလူယုတ်ကဒီအိမ်ကိုရောက်လာဖို့အကြောင်းဖန်လာခဲ့တာဖြစ်မှာမင်းနဲ့ဝေလင်းကဒီဘလူယုတ်ရဲ့ကျိန်စာနဲ့ထိုက်တန်တဲ့တည်သိတဲ့လူတွေပဲရိုစီတယောက်အရန်ကိုထိတ်လန့်လာမိတယ်မင်းခန့်ရဲ့စကားတွေကိုကြားတစ်ချက်မကြားတစ်ချက်ဖြစ်လာတယ်အိမ်မထဲမှာအရင်မဲကြီးကိုမြင်အောင်လာမိတာတနေ့ကဝေလင်းတည်ဆုံတော့ခဲ့တာကလည်းကျင်းစာကြောင့်ဖြစ်တာကိုသိလိုက်ရတာကြောင့်ပို့ပြီးတော့ကြောက်ရွံ့လာမိတယ်သူမလည်းဝေလင်းနောက်ကိုမကြခင်လိုက်ရတော့မှမဟုတ်ပါလားအိုးမယုံဘူးမယုံဘူးဒီပါမဟုတ်တဲ့ယောက်ကကျမရဲ့တက်ကိုရန်ရှာနိုင်နေဆိုတာလုံးဝမယုံဘူး။ဘာမှလည်းအဲ့ဒီရုပ်မိရှုပ်ပြမယ်။ရိုစီထိတ်လန့်လုံးလာကြောင်းတွေ့ယူတွေ့တန်းဖြစ်သွားတယ်။ဘလူးရုပ်ကိုထားတဲ့ဗီဒီယိုရှိရာကိုပြေးပြီးတိုင်းလျှောက်လာတယ်။သူမှဘလူးရုပ်ကိုဖျက်ဆီးပြီးရင်ကျင်းစာကနေလုံးမြောက်သွားမယ်လို့ထင်ထားတာ။ဘလူးရုပ်တင်ထားတဲ့ဗီဒီယိုရှိကိုရောက်တော့အရင်ရှိခဲ့တဲ့နေရာမှာဘလူးရုပ်ရှိမနေတော့ဘူး။အမှန်ကတောင်ကြီးကဦးကျော်ရှင်ကမူလမြေအောက်ခန့်မှာတိမ့်တရံဘလူးရုပ်ကိုပြန်လဲယူဆောင်သွားပြီဖြစ်ပါတယ်။အဲ့ဒီချိန်မှာပဲအနောက်ဘက်ကနေညီးတန်လိုလိုရေတန်လိုလိုကြားလိုက်ရတာကြောင့်ရိုစီဖြင်းချင်းစွာနဲ့လှည့်ကြည့်လိုက်မိတယ်။မနက်ကောင်းစွာမလင်းသေးတဲ့ချိန်မှာအမောင်ရီထဲမှာမြေကြီးကလေးနေရဲနေတဲ့မျက်လုံးစုံနဲ့သူ့မကိုစိုက်ကြည့်နေတဲ့ဘလူးကြီးတစ်ခေါင်ကိုသူ့မမြင်လိုက်ရတယ်။အားဆိုပြီးတော့အထိတ်တလန့်အော်ရင်နဲ့သတိမေ့လဲကျသွားတယ်။အိမ်မက်ဆိုးတွေကြောင့်အေးအေးပြတ်တာကတကြောင်ထိတ်လန့်သွားတာကတကြောင်ကြောင့်ရိုစီမိတ်လဲသွားခြင်းဖြစ်ပါတယ်မိတ်လဲနေတဲ့ရိုစီကိုမိန်ခန့်ပွတ်ချီကဂရင်ပေါ်တင်ပေးလိုက်တယ်မျက်နှိုးချင်းကုံဆုံးသွားပြီဖြစ်ပေမဲ့တန်ရုံးစင်လက်ချံလေးကိုထောက်ရှုပ်ပြီးတော့ရိုစီကိုမိန်ခန့်မတည်စေခြင်းပါသူ့နေသူ့ခံနဲ့သူ့မောက်ဘကိုသူ့မရှောင်လိုက်ရန်မိန်ခန့်ခွင့်ပြုပေးလိုက်ရန်စဉ်းစားထားပြီးဖြစ်တယ်မိန်ခန့်ပိုင်ဆိုင်တဲ့များထဲကတဝက်ကိုသူမအတွက်ပေးပြီးတော့ကွာရှင်းကြရန်မင်းခန့်စဉ်းစားထားတယ်သူ့ကိုလှည့်ကြည့်ပြီးတော့ထိတ်လန့်ကြမူရနဲ့မိလဲတော်တဲ့ရိုစီကိုမင်းခန့်ကြည့်နေမိတယ်ရိုစီတယောက်မင်းခန့်ကိုဘလူးရုပ်ရဲ့ကျင်းသားကြောင့်အမြင်မှားပြီးတော့ထိတ်လန့်မိလဲတော်ခြင်းဖြစ်ပါတယ်မင်းခန့်တယောက်မိသားစုဆရာဝန်ထံဖုန်းခေါ်လိုက်တယ်ဟယ်လိုဆရာရိုစီမူလဲတော်လို့ပါအမြင်လာကြည့်ပေးပါဟုတ်ကဲ့ပါ။မင်းမြန်လေးလာပါဆရာ
ုံးချပြီးတာနဲ့ရိုစီမျက်နှာကိုနောက်ဆုံးအချိန်ထိချကြည့်မိတယ်။ရိုစီသတိရလာရင်သူမအသက်ဆက်ပြီးရှင်နိုင်ခဲ့ရင်သူမကိုကြွားရှင်းပြီးတော့ယာတပ်ပံထပ်ပြီးမပတ်သက်တော့ရန်မင်းခန့်စဉ်းစားထားပြီးဖြစ်ပါတယ်။အရာအလုံးမှောင်မဲနေပြီးတော့မှုံပြပြလင်းအောင်သာရှိပြီးမျက်စိတစုံမြင်နေရတဲ့မေရိုင်းတော်ကြီးကလည်းအနဲ့ရောင်လွင်မြင်ကြီးတစ်ခုသာဖြစ်နေပါတယ်။အရက်လေးမျက်နှာစလုံးမေရိုင်းလွင်မြင်ကြီးကိုသာမြင်နေရတာကြောင့်မိတိရက်ကိုတွားရမှမသိခြေဥတရာမဲ့နေတယ်။တဟီတဟင်းနဲ့နောက်ဘက်ကနေရုတ်တရက်ထွက်ပေါ်လာတဲ့ညီးတွားတယ်လို့ရေးတယ်လို့အတန်ကြီးကြောင့်ရိုစီဖြင်းချင်းစွာနဲ့လှည့်ကြည့်လိုက်မိတယ်။မေးကြည့်ခဲ့လို့နေရနေတဲ့မျက်လုံးစုံနဲ့သူမကိုစိုက်ကြည့်နေတဲ့အေးရမဘလို့ကြီးတကောင်အရန်ကိုထိတ်လန့်သွားပေမဲ့ရိုစီပြေးနိုင်စွာမရှိတော့ဘူး။ဘာကြောင့်မှမသိခြေကုန်းလက်ပန်းကျပြီးတော့ခြေတလှမ်းအောင်လှမ်းနိုင်မရှိတော့ပဲနဲ့မတ်တက်ရက်နေရင်ကနေထိုင်ရလဲကျသွားတယ်။မဲမဲတရံအရဲ့ကြီးအဖြစ်မြင်နေရတဲ့ခန္ဓာကိုယ်ထွားချင်းလာတဲ့ဘလို့ကြီးကသူမကိုစိုက်ကြည့်နေရင်ကနေတဲမိုကြီးကိုကင်ဖောက်လိုက်တယ်။ဝိဆိုတဲ့တန်နဲ့တူဘုံဆိုတဲ့တန်နဲ့အားလို့អော်လိုက်တဲ့တန်။ဖုံးဆက်ထားတဲ့ဆရာဝန်ရောက်မလာသေးဘူး။လူစီတယောက်ကတိမောင်မမေးမျောနေပေမဲ့ခန္ဓာကိုယ်လွလွလွနဲ့လှုပ်ရှားနေတယ်။သူမကျိန်းစာအိမ်မက်ဆိုမတ်နေချင်တာဖြစ်ပါတယ်။ဒီချိန်မှာတော့လူစီခန္ဓာကိုထားလိုက်တယ်လို့တဆက်ဆက်တုံကသွားပြီးတော့အဖြစ်အပျက်နဲ့ငြိမ်သက်သွားတယ်။ဒီတိကျအိမ်မက်ဆိုကသူမအတွက်နောက်ဆုံးအချိန်ဖြစ်တာကိုသူမကိုယ်တိုင်တော့သိမသွားနိုင်ခဲ့ပါ။အေးဆက်သွားပြီဖြစ်တဲ့ရိုစီခန္ဓာကိုယ်ကိုမင်းခန့်စမ်းသပ်ကြည့်ရင်လည်းသူမနှလုံးခုန်တံကိုနားကပ်ပြီးတော့နားထောင်ကြည့်မိတယ်။မိမိပေါ်ရက်ဆက်ခဲ့တဲ့တက်စာမဲ့ခဲ့တဲ့ဇနီးရဲ့တတ်မဲ့ခန္ဓာကိုယ်ကိုကြည့်ပြီးတော့မင်းခန့်မျက်ရည်ကျမိရင်လည်းရိုစီမင်းကငါခွင့်လွှတ်ပေးမယ်လောကကြီးကသူ့အလိုလိုအေးအေးယူတုတ်တင်ခဲ့တာနောင်ဘွားဆိုတာရှိခဲ့ရင်တော့မင်းတကယ်ချစ်တဲ့သူနဲ့လက်ထပ်ရပါစေလို့ငါဆုတောင်းပေးပါတယ်။ငါကတော့မင်းနဲ့တန်တရားမှာထပ်ပြီးတော့မဆုံရပါစေနဲ့လို့ဆုတောင်းပါတယ်ရိုစီ။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇလန်လေးပြီးဆုံးပါပြီ။နားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာချမ်းသာတော်မူကြပါစေခင်ဗျာ။